ကျေးဇူးတော်ရှင်အခမဟာပန္တိတမိုးဟုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်29ရက်တလ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိတက်ကြောင့်မိစ္ဆာဒိဋ္ဌိဖြစ်ပုံတရားတော်မိစ္ဆာဒိဋ္ဌိဝိမာန်လာရမကုန်သေးဘူးမိစ္ဆာဒိဋ္ဌိဆိုတာသုံးစားပြတာလားသုံးစားမှများညာမပိုင်လို့ရှိရင်မိစ္ဆာဒိဋ္ဌိကလက်သွားပြီလို့မှတ်ရမိစ္ဆာဒိဋ္ဌိဆိုတာဒီသုံးစားမတည့်လာတာလားဘာမှတန်ခိုးကမကြမ်းမစင်မတွေးတဲ့ပုဂ္ဂိုလ်မှလာခြင်းဒီဒုံမှမလာပါဘူးအကျဉ်းစီတွေးတော့သုံးစားနဲ့သုံးစားရမတည့်တာကဝန်လို့လာပြီးအောင်မယ်ဟုတ်အဲဒီဝိတ္တဒီနေ့တော့ဝိတ္တကြောင့်လည်းအကျဉ်းစီများလို့မိစ္ဆာဒိဋ္ဌိဖြစ်တယ်ပြောခန္ဓာသိရပြီအဝိဇ္ဇာသိရပြီဟောတ္တသိရပြီသင်္ညာသိရပြီဒုက္ခပြီဒီနေ့တော့ဖြင့်ဝိတ္တကမိစ္ဆာဒိဋ္ဌိဖြစ်တယ်မှန်လားဝိတ္တဆိုတာဘာလဲဆိုလို့ရှိရင်အာယုံကိုကြံစီအောင်လို့တာဝိတ္တမှန်လားအဲဒီကြံစီအောင်လို့တာဝိတ္တဟာသင်ရှားပါတယ်အဲ့ဒါကြံကြမ်းနေတာကိုဘယ်လိုနဲ့ကိုကြံကိုယ်ကဒူးလေးနဲ့ကိုကြံပြီးကြလားဆွဲမပါနီးမပါအဲ့ဒီလိုကြံတဲ့ပုဂ္ဂိုလ်များကြတော့ကိုယ်ကြံနေတော့ကကိုယ်ကနေတဲ့ဆိုမိစ္ဆာဒိဋ္ဌိပဲဆက်တယ်မှန်အဲ့ဒါကိုယ်ကြံစီမတက်လို့ရှိရင်ဘယ်ဘက်ကိုလှည့်ပါမိစ္ဆာဒိဋ္ဌိပဲလှည့်တယ်မှန်အဲ့ဒါကြံစီလုံးလူသားလို့ဆိုလို့ရှိရင်ငင်းငင်းမပါလို့ရှိရင်မိစ္ဆာဒိဋ္ဌိပဲလှည့်တယ်ဒါကြောင့်ဝိပဿနာကြောင့်မိစ္ဆာဒိဋ္ဌိဖြစ်နိုင်တယ်လို့ဆိုလို့ရှိရင်မှတ်တယ်ဝိပဿနာကြောင့်မိစ္ဆာဒိဋ္ဌိကအကျိုးဝိတ္တပိဋကကြံစီကြောင့်မိစ္ဆာဒိဋ္ဌိဘက်ကိုလဲသွားပြီးကြံစီတဲ့လို့ရှိရင်လည်းဉာဏ်နဲ့ဝိတ္တနဲ့ရောပိဋကလာလှုပ်လို့ရှိရင်မဆိုးပါဘူးဝိတ္တပိဆိုတာကလည်းနေမယ်ဆိုလို့ရှိရင်ဉာဏ်ကလည်းမပါတော့ဘူးဆိုလို့ရှိရင်ဒိဋ္ဌိဘက်သွားတာဒါကြောင့်လည်းမေးကြည့်ဝိတ္တဆိုတာကလည်းသူကြံစီတဲ့တာပဲရှိတာပဲတဲ့အမှန်တန်သိတတ်တဲ့သဘောတည်းသင်္ကူကမရှိဘူးမှန်အဲဒါကြောင့်ဝိတ္တပ္ပဒါရဲ့ဉာဏ်နဲ့မတွဲလို့ဝိသုတတ်တဲ့ဆိုလို့ရှိရင်ဟောဆိုရင်ဒိဋ္ဌိပဲသွားတယ်လို့မှတ်ပါဒီတိုင်းလိုတော့ကြဝိတ္တတတ်တာဒိဋ္ဌိပဲသွားမှာဉာဏ်နဲ့တွဲတဲ့ဝိတ္တဆိုလို့ရှိရင်ဒိဋ္ဌိပဲမသွားပါဒါကြောင့်ဉာဏ်နဲ့ကနှစ်ပါးဆိုတော့မတွဲဘူးဆိုတော့ပါလာလက်ရှိကျတော့မတွဲတဲ့နဲ့လည်းဖြစ်တယ်ရှိသေးတယ်။လည်းဒီမှာမတော်ရတဲ့ဖြစ်တယ်ရှိသေးတယ်။ဝိတ္တကဓမ္မစိတ်တွေမန္တမဂန်စိတ်တွေပုံစံတွေကြတာနေတော့ညမပါတဲ့နေရာမှာညမောဝိတ္တဝိတ္တကကောင်းဆောင်အဲ့ဒါဝိတ္တကြီးဒီလိုမှတ်ကြတယ်။ညမပါတဲ့ဝိတ္တညမပါတဲ့ဝိတ္တဒီလိုပဲမျိုးရှိဉာဏ်ပါရတဲ့ဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိကမတော်ဉာဏ်မပါရတဲ့ဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိကတော်တယ်လို့မှတ်ထားတာဒါကြောင့်အရုံးရဓမ္မတွေကျမ်းကျမ်းများတယ်အကြောင်းအရင်းလည်းမဆိုပါဘူးကျမ်းမှာပဲကျမ်းကျမ်းများတယ်ဉာဏ်နဲ့တွဲပြီးကြတာလည်းသွားကြတယ်ရှိတယ်နော်ဖြင့်မိစ္ဆာဒိဋ္ဌိကကိုပြောရင်ပါတယ်လို့သုံးတယ်အမှန်ပါလည်းကျမ်းနေတဲ့ဝိပဿနာဆိုလို့ရှိရင်တော့ဘယ်နည်းနဲ့မှသူသမာဓိပဲမတော်ဘူးလို့မှားတော့မှတ်ရဒါဝိပဿနာမျိုးထားကြမလို့ဉာဏ်ပါတဲ့ဒီလိုရှိနော်ဉာဏ်ပါတဲ့ဝိပဿနာကျမ်းလိုက်လို့ရှိရင်တော့မစ္ဆာဒိဋ္ဌိကသွားဉာဏ်ပါတဲ့ဝိပဿနာကျန်အောင်လုပ်ကြလို့ရှိရင်
ညာနဲ့ဆင်းလိုက်နေတဲ့အတွက်သမာဓိရှိတဲ့သွားတယ်ဒါကြောင့်ဉာဏ်မဲ့တယ်ဆိုတဲ့နေရာမှာဝိတ္တမပါဘူးဉာဏ်မဲ့တယ်ဆိုတော့သမာဓိနဲ့သမာသင်္ကပ္ပကိုဉာဏ်မဲ့ခြင်းလို့မဟုတ်ဘူးအဲဒီကြတော့ဉာဏ်နဲ့ပတ်နေတယ်သမာဓိရှိတဲ့ဉာဏ်ကိုသမာသင်္ကပ္ပကဝိတ္တကိုအဲ့ဒါနိဗ္ဗာန်ဝင်တဲ့နေရာမှာထောက်ကြည့်ပါတဲ့ဥပဒနာရှိတဲ့နေရာထောက်ကြည့်ပါဉာဏ်ပါတဲ့ဝိတ္တနဲ့ကျတော့နိဗ္ဗာန်ကြီးသမာဓိရှိလို့ပေါ့ဉာဏ်ပါတဲ့ဝိတ္တကြတာဒီဆိုမှဖြင့်ဝိတ္တတိတိဆိုပြည်ပြီးဆိုတော့နောက်နိုင်ငံကျမ်းမာလို့ကြားတာတော့လက်ဖြစ်ဆိုတဲ့ဥပ္ပမျိုးအကျံခန္ဓာနဲ့ဆိုတဲ့ဥပ္ပမျိုးတခါတည်းဒိဋ္ဌိနာရတာကုန်မလားမာနငါဒိဋ္ဌိနာရမလားဘူးအကျံမခန္ဓာငါလည်းပဲဖြစ်ရမယ်ဒီဘက်ကြောင့်သွားလို့လာလို့ရှိပြီးကြတာနေတဲ့ပဲတဲ့အဲ့ဒါလေးကျတော့ဉာဏ်မပါတဲ့ဥပ္ပဉာဏ်ပါတဲ့ဥပ္ပကဒိဋ္ဌိပဲကြီးဉာဏ်ပါတဲ့ဥပ္ပကသမာဓိရဲ့ပြေးမြုပ်တဲ့ပြေးအမှန်ကန်တဲ့ကိုပြေးသွားပြီလို့ပေါင်းနေဆိုတော့ဒါကြောင့်ဘုရားလည်းဥပ္ပမရပါလားဒီဘဝကိုဝေဘာဒုက္ခတာကသိပြီးကြတာသာမတာဉာဏ်ဒိဋ္ဌိဘက်ကလည်းမပြေးတာပရမတ်ကိုမသိဘူးသမာဓိနဲ့ဘုရားနည်းစဉ်ယူမှုကြီးကသိမှုကြီးကပေါင်းနေသွားတော့ဘယ်ကြောင့်ဒီကကြောင့်သံဃာတိဓမ္မကဒိဋ္ဌိမိစ္ဆာနာသံတိဆိုတဲ့သံတိရတုဒိဋ္ဌိမိစ္ဆာနာသံတိဆိုတဲ့မိမိဆွဲထားတာလေမိမိကြံပြီးထားတာလေမစွန့်နိုင်တဲ့သဘောလေးတော့မရှိကြဘူးမိမိဆွဲထားတာလေမိမိဆွဲထားတာလေမစွန့်နိုင်တဲ့သဘောလေးရှိပြီးကြတာနေတော့ဒါကြတော့ဆိုလို့ရှိရင်ဒိဋ္ဌိနဲ့ယူထားတဲ့ယူမိမိဆွဲထားတဲ့ယူလို့မစွန့်နိုင်တဲ့သဘောလေးကဒိဋ္ဌိနဲ့ယူအဲ့ဒါကဘာလဲလာတယ်ဆိုလို့ရှိရင်အထူးလေးရဲ့ကြံစီပြီးကြတာသိယူထားတာဒီပုံစံဖြစ်ပြီးတော့မှဒီယူသားကြဒါပေမဲ့ဒိဋ္ဌိယူတဲ့ပုဂ္ဂိုလ်ကလည်းမသင်္ကားမသင်္ကားနဲ့ယူလိုက်ဆိုကြောက်မှမရှိဘူးအထူးလေးရဲ့သူဆုံးခံသမဏေဝိတ္တမလားဘူးဘုရားတရားသူပါတာကျောင်းမှာကျန်တော့သူဆုံးခံနေတာဘုရားတရားသူပါတာကျောင်းမှာကျန်တော့သူဆုံးခံနေတာပဲတဲ့ဘုရားရဲ့မယူဘဲနဲ့ဘာသာကျောင်းကိုဆုံးခံတဲ့ဝိတ္တရှိသွားတယ်ဒီမှာယူကိုယူလို့ရှိတယ်ဆိုတော့အဲ့ဒီမှာတောက်ကြည့်ရဝိတ္တကြံဒုက္ခိဖြစ်တာသိကြတယ်မသိကြဘူးဘုရားတရားကသိချမ်းတဲ့ကျောင်းကြတယ်ဆိုသူဆုံးခံနေတာမသင်္ကားမလားသင်္ကားကသင်္ကားကြံပြီးရရှိပြီးကြလာနေတော့ဝိတ္တလည်းကျင့်တော့ဝိတ္တဖြစ်သွားပြီးတော့မှအဒိဋ္ဌာဆိုတော့မိစ္ဆာတိနဲ့သုံးတဲ့ဆိုင်ဒီယူတော့ဒီမှတော့မလားဘူးအဲ့ဒါဝိတ္တဖြစ်တော့မိစ္ဆာတိကလည်းဒါပြန်ဝိတ္တကမိစ္ဆာတိဖြစ်တယ်ဆိုတော့ဥထုံးကြတော့ညံ့ညောလို့လေလားမလို့ဝိတ္တကဖြစ်တာဘုရားကရှင်းနေဒါကြောင့်တဘာသာကျောင်းတဲ့ဒီကိုရမ်းကျောင်းတာတော့သက်သာသက်သာမှသံဃာမှာလူကောင်းတဲ့သံဃာကြံကြီးတာလူကောင်းတဲ့သံဃာတွေဝိတ္တတောင်းတယ်လာပါဗျာနော်အဲ့ဒါဝိတ္တရဲ့စေတောပိကမှာဘုရားကြီးတဲ့တဲ့အခါကျတော့ဒီကဟုတ်ပြီဒါကလည်းအမှားဆုံးတဲ့ခြားအမှန်တည်းခြားအမှားတည်းခြားအဲ့ဒါကိုရရတော့မူတာမင်းတို့ကမကြံရတာမကြံရနဲ့နော်ဒိဋ္ဌိကသွားနေတယ်ကြံရတာကိုကြံပါကိုမနင်ကတော့မကြံဘူးကျမ်းလားကိုယ်မနာတော့ကြံရင်ဒီလိုတော့မယ်ဘယ်နိုင်ငံကြံရလို့ရှိရင်လည်းသမာဓိသက်တော့ကိုယ်မနာကြံရလို့ရှိရင်တော့ဘာကြရတော့မှဖြစ်เสียဟုတ်ကဲ့မိစ္ဆာဒိဋ္ဌိဘယ်ကထွက်တာလဲမနာကြံရတာကွာကိုညာဝိကထောက်တယ်နဲ့ကျမ်းလားကိုညာဝိကဟိုတောက်ကြည့်ပြီးစောက်ကြည့်ပြီးစားရတယ်ဟိုဘက်ပြေးသွားတာမိစ္ဆာဒိဋ္ဌိပဲပြေးသွားတယ်မှတ်မိရမိစ္ဆာဒိဋ္ဌိတရားလာတယ်မနာကြံရတော့ဝိတ္တကတာဟော
အဲ့ဒါလည်းမိစ္ဆာလည်းရှိတယ်ဝိတ္တကလာတယ်ဆိုတာလည်းဖြင့်ဘာမှညှင်းမရမလို့တော့ဘူးအယူကူးပြတာဒီ6%တော့ကိုယ်တွေးဆက်တော်လာဒီ6%တော့မိစ္ဆာကြီးပဲပြေးတယ်စိတ်ကိုယ်တွေးဆက်တော်လာတဲ့မိစ္ဆာကြီးပဲပြေးတယ်မရှိဘူးလားရှိပါတယ်မရှိကြရတယ်ကျန်စီကံနဲ့ဒီကျန်စီလေးကျန်စီလိုက်လို့ရှင်ဖြင့်ဒီလိုတော့ဖြစ်တယ်ဆိုပြီးဒီကကျန်စီကံနဲ့ပဲဒိဋ္ဌိပဲပြေးတယ်ရှိတယ်ဒိဋ္ဌိပဲပြေးရင်ကျန်စီကျန်စီမားရလာတယ်ဆိုတာကောင်းလို့သဘောကျဟုတ်ကဲ့ဒါပြန်ဘုရားကမကျန်စီရတာမကျန်စီနဲ့ကျန်စီတုတ်တာကိုကျန်စီဟုတ်လားဟုတ်မကျန်စီကနဲ့ကျန်စီတုတ်တာကိုကျန်စီပါဆိုမနိုင်ဝန်တော့မကျန်နဲ့ကြတယ်ဘုရားရာတို့ရာပုရိသင်ကပတ်ကြံနေဘယ်နဲ့လဲဒိဋ္ဌိကမတော်ဘူးလို့တော့ဟုတ်ပါမဟုတ်ဘူးဒါကဟုတ်မှာမဟုတ်ပါဘူးဟုတ်တယ်လို့လည်းမဟုတ်ဘူးဆိုနေကြတယ်ကြားတယ်ဘယ်ရလာလဲဝိတ္တကလာမကြံပြတ်တာကြံကြံရတဲ့ကြံလို့ချင်းဖြင့်ဘယ်နည်းမှမိစ္ဆာတိမလာဘူးသမာဓိရှိတာလာမှာပဲဘယ်ကြကြလားဒါပြန်မိစ္ဆာတိဘယ်ကလာတော့ပေါ့ဝိတ္တကလာမကြံရတဲ့ကြံတဲ့ဝိတ္တကလာတဲ့ဒီနေ့ညံပါတဲ့ဝိတ္တလာပြီနော်မှန်ပြီလားကျန်ကြီးကိုမနိုင်ဘူးကျန်ကြီးချင်းကြောင့်လေမတည့်ဘူးဖြစ်ညမပါတဲ့ကျန်ကြီးခုကြောင့်လေချက်ပေါ့ဒီကညနဲ့နေရာနဲ့ရှင်းတာဟုတ်ခဲ့ဘူးညမပါတဲ့ဝိတ္တကြောင့်လည်းမိစ္ဆာရိတိပဲသွားတယ်ညမပါတဲ့ဝိတ္တနဲ့ကျန်ချင်းကြောင့်လည်းမိစ္ဆာရိတိပဲသွားတယ်ဒီတော့ကိုမနိုင်တဲ့ကျန်ကြီးခုကြီးကိုကျန်ကြီးနေချင်းဖြင့်လေမိစ္ဆာရိတိပဲသွားတယ်ဘာကြလားမိမိတို့ရှင်းတတ်တယ်မနစ်ချက်တော့ဘယ်လိုလဲညမပါဘူးအမညာလေးတော့လောက်ပါဘူးညမပါဘူးနဲ့ကျန်တဲ့ဘုဒ္ဓရှိသေးတယ်ဘုရားညာကဘာမှမရှိဘူးမရှိဘဲနဲ့လည်းကျန်တော့အဲ့ဒီကနေသူကညာဆူးချပြီးကြတာတို့ယူဒိဋ္ဌိပဲကူးသွားတယ်ကမရှိဘူးရှိတယ်အဲ့တော့ဝိဇ္ဇတ်ပြန်မဲ့တယ်မဆန်းရစက်တယ်ဒီလိုစက်တယ်ဒါဘုံတိုင်းလို့ရှိရင်ဘုရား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 ဆရာသမားဒါလည်းကြည့်အောင်နော်ကြည့်အောင်မှာနောက်လည်းကြတယ်လာတယ်မသူဘာကအပြောမှားကြတယ်သိချက်ဖြစ်တယ်တော့အဲ့တော့ဘုံတိုင်းလို့ရှိရင်သူကြားလို့မှာဘုရားရှင်ကလည်းဘောပူဇာဘူးဒီလိုရှိတဲ့ပုဂ္ဂိုလ်ကိုမင်းမရမှာကွာဘုရားရှင်ကလည်းတပိုင်းတစ်ကသူ့တဲ့ပုဂ္ဂိုလ်ကိုကောင်းမင်းနဲ့သူ့ရှိရသူ့နေဒုက္ခရပြတယ်လို့ပြောတာဘုရင်ရှင်းလာဒါပြန်ဝိဒ္ဓသက်သက်ကောင်းတယ်လို့မဆိုကြဘူးဘယ်ကံသက်သက်ကောင်းတယ်လက်သက်လို့ရှိရင်ဒုက္ခိတကိုကြွားတယ်ဘုရားရှင်လည်းရှိရင်ဝိဒ္ဓသက်သက်ဖြစ်ပါဘူးဒုက္ခိတကိုသူကကြည့်အောင်ပို့တတ်တယ်တရားဖြစ်တယ်လို့ဆိုရက်ဒုက္ခိတမရအောင်ပို့ဘာကြလားတရားဒီကံနဲ့တရားချင်းစစ်တန်ရိုက်ဒီကြောင့်ဒီကျိုးဒီလိုလိုနဲ့စစ်တန်ရိုက်ဆိုပြီးဆက်ကြံတန်ခါရမယ်ပြီးကြတော့စစ်တန်ရိုက်ကိုသုံးသက်ဆက်အဲဒီစစ်တန်ရိုက်ကျတော့မဆက်တော့ဘူးတန်ခါရမယ်ပြီးစစ်တန်ရိုက်ဆိုလို့ရှိရင်မတော်ဘူးလားအဲဒါလို့ဆိုရင်ကျန်တန်ခါရဝိတ္တစစ်တယ်လို့ဒီလိုက်တာကဟုတ်တာမဟုတ်တာပါတာသူစိတ်ချင်းဆွဲကြတဲ့ဒိဋ္ဌိဘာကြလားဒါဖြင့်အခုလောက်တော်လို့ရှိပြနေတဲ့ဒီဘာသာတွေဟာသုံးမှားတာဖြစ်တာမဟုတ်ဘူးဟုတ်ကဲ့သုံးမှားဘယ်နည်းမှဆိုပြတယ်သုံးမှားတော့ဘယ်နည်းမှဆိုဘူးအခုဒုက္ခရဲ့ကောင်းတယ်လို့ကြီးဉာဏ်မားတယ်ဉာဏ်သက်တာဟုတ်တယ်ဘာကြသုံးမှားတော့ဘာမှဖြစ်ပြန်မရှိဘူးဘယ်နဲ့တန်တုံးညာတော့အဲ့ဒီကတဏှာမိစ္ဆာကြီးကမတော်ပါဘူးဘယ်လိုလုပ်ကြလဲဆိုရင်ညာမီပဲနဲ့ဉာဏ်နဲ့ညာနေတဲ့ပုဂ္ဂိုလ်ပေါ့နော်ဘုညာကမမီပဲနဲ့ညာရကိုကိုယ်ရလုပ်ပြီးဉာဏ်နေတဲ့ပုဂ္ဂိုလ်မှာသိသိပဲတော့
မရှိဘူးလားရှိပါအဲ့ဒီဝိတရားသင်ရဆိုတန်ရညာမင်းလားဒါကသင်ရလေးပါရှိဟုတ်လားအဲ့ဒီသင်ရလေးပါတော့မကျန်နဲ့အဲ့ဒီသင်ရလေးပါကျန်လို့ရှိရင်လည်းမင်းတို့မိစ္ဆာကြီးပြတ်သွားမှာမလွယ်နဲ့ကြီးဖြစ်မယ်ဒါကဟုတ်တယ်ဗျာဟုတ်တယ်အဲ့ဒါဒီအကြောင်းကိုပြောတာဆိုတာနဲ့တော့အတူတူကြဗျာသင်ရတိတ်မကျန်နဲ့နော်မကြောက်ဘူးမကြောက်ဘူးဘုံလုံးမနေနဲ့မှားနေလို့အောင်မှာဓမ္မရိပုနဲ့ဥဒ္ဒနဲ့ပဲဓမ္မရိပုနဲ့ဥဒ္ဒနဲ့ပဲမိဂရိပုနဲ့တော့မတည့်နဲ့တဲ့ဒါကြောင့်အားလုံးဘာသာကိုဟူပြီးမှာအကျဉ်းမှအကျဉ်းမတည့်တဲ့ပုဂ္ဂိုလ်ကလောက်ထားရတဲ့အယူဝါဒအကျဉ်းမတိုင်တဲ့ပုဂ္ဂိုလ်ဘုံမှန်အကျဉ်းတဲ့ပုဂ္ဂိုလ်ကလောက်ထားတဲ့အယူဝါဒတွေဆိုတော့ဘယ်မှာပုံစံရဘယ်သူမှမကြမ်းနိုင်ဘူးကသူကတိုင်ထားတာဟုတ်ရဲ့ဟမ်ဘယ်သူမှမပြောနိုင်တဲ့နေရာဘယ်သူမှမသွားနိုင်တဲ့နေရာဒါကြလည်းမရှိတဲ့နေရာမလန်းကုန်းစကားပြောပြီးစေနန်လို့ပြောထားတယ်မပြောဘူးလားအဲတောင်းပုံလမ်းဆုံးထားတယ်သိကြရတယ်တောင်းပုံမှာရှိတယ်သူတို့ခဲရဆိုတော့ရုပ်ကဘယ်သူမှလည်းသုံးနဲ့သုံးတတ်လို့လည်းမရနိုင်တဲ့နေရာဆိုတော့ကျန်မှများတာနဲ့အဲ့ဒီကောင်တစ်ခါယူပြနေကြတာအဲ့ဒီလူကြီးကကျမ်းနာပြီးကြတယ်နေတော့သိချင်တန်တာကြီးကဝင်ကြီးပွားမှာကြီးပွားတယ်ဒါလည်းဆက်ဆက်ကြီးပွားတာမဟုတ်ဘူးဘာလို့ဒီရှိရှိဒုက္ခမပြောတာလဲအဲ့ဒါဘုရားကပိတ်ကြတယ်လူရဟမ်ဘယ်လိုဖြစ်ဖြစ်မှမဘယ်လိုဖြစ်ရှိသူတောင်းယူတဲ့သူ့လိုကတခါတည်းဟာရဆိုတာသင်သက်သက်ဘယ်သူမှမယုံမရှိတဲ့ယုံကြည်ကြထားအားရဘယ်သူမှမမြဲဆက်ပဲနဲ့သက်သက်သူ့ကိုယ်တိုင်ယုံကြည်လို့ရှိရင်သူတောင်းဖို့မကောင်းဖို့ခုသေးကိုယုံတောင်းနေတယ်ရှိကကြံထားတာကြံထားတာကလည်းဆော်ရတဲ့နေတာဟောမယ်ကြံထားလို့ဆိုရင်ဒီကလာတော့အဲ့ဒါသူကြံထားတာဒီဘယ်လိုကြံထားတာလဲဆိုတော့တိုင်ကြလားမတိုင်ဘူးလားလို့မေးလိုက်တယ်ဆိုတော့ဆော်ရတယ်လမ်းဆုံးတော့ပထမတော့ကြံတာပဲကြံကြံရတယ်ပဲနောက်တော့ကြံရမယ်အဲ့ဒါကဘယ်သူမှမလုပ်ချမ်းနိုင်ဘူးဆိုပြီးယူထားတာပဲလုပ်ချမ်းနိုင်တယ်အဲ့ဒါကိုစားကြရေးပြီးဒီကရဝတ္ထုပဲလို့ပြောင်းလောက်လာတော့ဘာကြအကျမ်းပိုင်းတဲ့ပုဂ္ဂိုလ်ညံပါရတဲ့ကျန်တဲ့ပုဂ္ဂိုလ်ဖြစ်နေတဲ့ဒိဋ္ဌိဝင်ဆိုတဲ့မှန်ဆိုတဲ့ဒါကဗမာကြီးဆိုတာဘယ်သူမှမမြင်တော့မဟုတ်ပဲနဲ့နည်းနည်းလေးကတော့ဗမာကြီးပြန်တဲ့အခါကျလို့ရှိရင်မြင်ရတဲ့ဗမာကြီးကမျိုးညာကမျိုးဒီဗမာကြီးတွေပဲနဲ့ဘယ်သူမှမဟုတ်ကြံနေနေဆက်ဒါမျိုးကိုယ်လေးတက်တော့ပြင်းနေတာနဲ့ရှိလူတွေကလုံလို့ထားတဲ့ဆိုင်နဲ့ဖြစ်ရမှာအကြံမတည့်တဲ့ပုဂ္ဂိုလ်ဆိုင်နဲ့ဖြစ်ရမှာအဲ့ဒီယူကြီးစုဒါကကြံလာတဲ့ဒီပေါ့ဟုတ်မှာမြေတက်ကြတာဒိဋ္ဌိပဲလာတယ်ကြံမလာလားကြံမလာတယ်ဆိုတော့ဒီကိုဆက်လိုက်တော့ဝိတ္တလာတယ်လို့မှတ်ရကျန်တာတွေကလည်းဆိုလို့ရှိရင်မှန်တာလည်းရှိတယ်မှားတယ်လည်းရှိတယ်ဉာဏ်ပါရင်မမှားဉာဏ်ပါရင်ဒါကဘုန်းကပြောတယ်ဝိတ္တဟာဉာဏ်ကံကိုဝိတ္တဉာဏ်ကဝိတ္တဝိတ္တနှမျိုးထားမှရနှမရမရဘူးနှမရတဲ့သုံးချမ်းသွားမှာဒါကြောင့်ဘုရားကကိုယ်ဉာဏ်မှာဖတ်တာကြတာပဲအဲဉာဏ်ကံကိုဝိတ္တဉာဏ်နဲ့ရှင်တဲ့ဝိတ္တဉာဏ်နဲ့ရှင်တဲ့ဝိတ္တပါဒီကမ္ဘာ့50ကျော်ပုံပါတယ်ဆိုတော့ဝိဇ္ဇေကတမ်းပြီးတော့ပါနေတာပါဘူးအဲ့ဒါကိုသာကြည့်တော့မှကျန်တဲ့မတည့်တယ်လို့ဆိုလို့ဆိုတာကျန်တဲ့မမှန်ဘူးဆိုလို့ဆိုတာရှင်းမရှင်းဘူးရှင်းနေကြရတယ်ဒီလိုကခွဲခြားဝေဖန်ပြီးကြတယ်ညံပါရဝိတ္တညံပါရဝိတ္တလို့ခွဲခြားဝေဖန်ပြီးမသိကြတော့တယ်ယူမိယူလိုက်တယ်အခုဒီစိတ်ကတည်းကစားတယ်ယူမိယူထားတယ်ဒီလိုဘုန်းကတော့မပါဘူးဘုန်းရောက်ဘူးဘာလို့လဲတက်လို့လည်းမရဘူးဘုရားလည်းရှိတယ်မရဘူးယူရယူပြီးကြရနေတယ်လို့ရှိသေးတယ်ဘယ်လိုမှမပါဘူးမပါလာကြတော့သူအထုပ်ဖြစ်နေတယ်သူအဟုတ်ထားတာဘယ်လိုလဲဆိုတော့သူဟုတ်တယ်သူကတော့သင်ရမ်းမချမ်းတာ
သမဏေကံလာတာသာတုံးတုံးဆက်ပြီးရေးတာဒီလိုလက်တွေ့ဥပဒနာကိုပြောကြည့်ကြဘယ်အောင်ပြောတာလဲပြောကြမ်းလို့လားဟုတ်လားဘယ်လိုပြောသူ့ကိုပြောတာသူ့ကိုဟုတ်ပြီနောက်ကဒိဋ္ဌိကလက်ကိုမစောရဘူးလေဘယ်လိုလဲတော့သူကသူ့လက်တွေ့တာလို့ပြောတော့ဘယ်လိုကြောင့်မှမနေလိုက်နေရဆိုသူ့လက်တွေ့ကအမှားဖြစ်ရဖြစ်တယ်ဘောပါအဲ့ဒါဘယ်လာတာလဲဆိုတော့သူ့ကြံနဲ့သူတွေ့ရတယ်သူစားတဲ့ပုတ်ကြီးရေးတယ်ဆိုကြတယ်အမှားဖြစ်တယ်ဖြစ်တယ်အဲ့ဒါရိုးရိုးဥပဒနာဖြစ်တဲ့သမထကြီးဆိုတာဒီလိုမှတော့တယ်ဘယ်လိုဆိုရလဲဒါကလာတယ်နဲ့မဲလို့ရှိရင်သူ့ကြံစီနဲ့ဒီစိတ်ကံအရေးကလာတဲ့ဒိဋ္ဌိပဲဆိုလို့ရှိရင်ဒါကသမထအဒိဋ္ဌိမခွာနိုင်ဘူးသမထဒိဋ္ဌိလုံးဝဘာမှအာဒိဋ္ဌိခွာနိုင်ဘူးသမထနိဗ္ဗာန်မှာပေါ့သမထကဒိဋ္ဌိရဲ့သိသိပြုနေလို့တတိယမှာနိဗ္ဗာန်ရတာပေါ့ဘုရားတော်ကြသမထကဘယ်လိုသိသိပြုသိသိပြုဒီလိုကဓမ္မရဲ့ဒိဋ္ဌိဖြစ်နေတာဒါကလာတာဆိုသမထကလာတာဒီပေါ့ဟုတ်ကလားနတ်တွေဒိဋ္ဌိဖြစ်နေတာလဲတန်ခါနေပြီးဒိဋ္ဌိလို့ပြောတယ်ဟုတ်ကဲ့။ကာမနဲ့ဘုရားကြီးလည်းပဲနေတယ်။ခဏပြောတယ်ကာမမိတ်တန်ဖာတကယ်မိတ်ဖတ်ခြင်းနဲ့ဟောချက်တယ်။အဲ့ဒါမိတာဟုတ်တယ်။ဟုတ်ပါဘူးတဲ့မိဖတ်နဲ့သူ့เจ้าကိုရေးလိုက်တာမိဖတ်တယ်ပဲရေးလိုက်လို့ရှိရင်လည်းဒါဒိဋ္ဌိကတောင်းမှာ။ရှင်းမလား။ဒါတော့ဒိဋ္ဌိဘယ်ကလာကြတော့သံဃာဝိတ္တကလာပြီးလို့မှားရမယ်။ဘာမှဝိတ္တမရှိတဲ့လူမှာဥထွန်းတဲ့ဒုစရကဒိဋ္ဌိကလာကြမလား။ဒါကြောင့်ဒိဋ္ဌိမှာသွားကြည့်။ဒိဋ္ဌိကောင်းတာမှကြည့်ပြီးကြံဉာဏ်တော့မဖြစ်ဘူး။သူပြောရတဲ့မသိချင်ဆရာသူရှင်ဟင်းဝဲဆရာသူရှင်မာမေရဟဆရာသူရှင်ဟောနေလို့မတန်အောင်မကြည့်ဘူးက။သိရတယ်။ဒါကြောင့်မရတာပေါ့။ဟုတ်ကဲ့။နားရနားရတော့ပြောကြရတာဒိဋ္ဌိကိုဆက်ဖို့။ဒါကသူဘယ်လိုမျိုးလဲဆိုဘယ်လိုပြောမလဲဆိုကြံအောင်များဘူးလား။အဲ့ဒါကဘယ်တော့ပါလဲ။ဒိဋ္ဌိကသွားတယ်ဆိုတော့ဒါဥပ္ပန္နရောသိချက်ချက်တော့မှာသက်တယ်မတော့ဘူးအဲ့ဒါကဒိဋ္ဌိကလည်းငဲပြောရတဲ့ဖြစ်ရှင်ဒါနာလည်းဒိဋ္ဌိပါလားသီလလည်းဒိဋ္ဌိပါလားသမထလည်းပါလားဥပဒနာကြမှာနေတဲ့ဒိဋ္ဌိကဘယ်လိုလဲကျရှင်းမလားဒါနာလည်းဒိဋ္ဌိပါတယ်ဘယ်လိုငါလည်းငါရတယ်ဒိဋ္ဌိမှန်ပါသတ္တရဒိဋ္ဌိငါလည်းငါခံရမှာသတ္တရဒိဋ္ဌိကမပေါ့ဘူးဘယ်လိုလဲမရပါဘူးပေါ့အဲ့ဒီဒိဋ္ဌိကတော့ဘာလို့ငါဒါနာလည်းလာတယ်ဒီလာလည်းဒါနာလည်းပါတယ်ဒီလာလည်းဆိုရှင်းတယ်ငါတော့ကြောင့်သက်ရှင်နေရေးကြတာဟမ်ဒီငါကြီးကသက်သက်ပြန်တယ်အဲ့ဒါသတ္တရဒိဋ္ဌိကပေါ့ဘူးလားငါလည်းငါဒီလိုသက်တယ်ငါကြီးရှိရဘူးဥစ္စရဒိဋ္ဌိကပေါ့မှာပဲဒါလို့ဒါမျိုးဒါဖြင့်ဒိဋ္ဌိကဒါနာရဲတဲ့သူဆက်တယ်မှန်ပါဒီလားတဲ့အဲ့ဒါဓမ္မတာဆက်တယ်ပေါ့ငါကမ္မထာဟုတ်လားငါကမ္မနမေငါကလည်းငါ့ဥက္ကမေငါ့ပရိကမ္မနမေဆိုငါမနဲ့ငါကိုရှင်းတယ်အဲ့ဒါဓမ္မမှာနမိတ်ဆက်တိုင်းတာဒီနမိတ်ကိုတာယာလို့ဒီကလာနေတော့ဒါကောင်းဆုံးပဲဒါနှိမ့်ချနိဗ္ဗာန်ပဲဒီလိုဖြစ်တယ်အဘိဓမ္မာကိုလည်းအောင်နဲ့သူနမိတ်နဲ့သူပြောတယ်ဘာကြီးကဘယ်မှမပြတ်ဘူးဆိုတော့နိဗ္ဗာန်ကိုပြတ်တော့သမထကလည်းပြောရှင်းတယ်ဝိပဿနာကြရမှာအပြည့်ဉာဏ်လို့တာတယ်သူကမကတ်တာနဲ့တောင်းတာသဘောကျလားဒါဆိုရင်ကျွန်တော်တို့ဒါနာရင်တရားဆိုတာပေါ်လာဝိပဿနာမှာဒါနာရင်တရားကျန်လာရဲ့ဘယ်ခံမရှိတာလဲဒါရှိမှာပေါ့ဒိဋ္ဌိကပြင်းနေတာသင်ကြတယ်ဟုတ်ကဲ့သဘောပါကြဒါကြောင့်ဝိတ္တတိဘယ်ဘက်ကိုဆက်တယ်ဝိတ္တမျိုးတော့ဉာဏ်ပါတဲ့ဉာဏ်လို့ရှင်းလားဉာဏ်ပါတဲ့ဉာဏ်လို့ဉာဏ်ပါတဲ့ဉာဏ်လို့ကတော့မဟုတ်ဘူးတဲ့သမာဓိကတည်းကအဲ့ဒီဝိတ္တနဲ့ဆိုတာကမက္ခဏပါတော့တယ်ဟုတ်ကဲ့ဘုံမေတော်ရင်းနဲ့ကြတယ်ဘယ်လိုပြောလဲမက္ခဏကိုဆက်ပြီးဟုတ်တယ်မိစ္ဆာမက္ခဏဆိုပြီးတော့သဘောကျ
ဟုတ်ကဲ့မယ်ဆိုတော့အောက်လမ်းပါဟုတ်ပြီအဲ့ဒါကိုလည်းတော့ဘာမှမရှိဘူးလားအဲ့ဒါသူတို့ကပြောရတယ်သူတို့ကအောက်လမ်းနိုင်ဆိုတော့လားဓမ္မရည်ဓမ္မသင်္ကပ္ပရတာဆက်လမ်းတော့သူတို့ကသူကမောက်တဲ့နေရာနဲ့ပြောတာဉာဏ်လာတဲ့နေရာနဲ့ပြောတပတ်ကြာဉာဏ်လာတဲ့နေရာနဲ့ဉာဏ်လာတဲ့ဓမ္မရည်နဲ့ပြောဘယ်တော့မိစ္ဆာဒိဋ္ဌိနဲ့တွားပြောဝိကျက်အဲ့ဒါဆိုတော့မိစ္ဆာဒိဋ္ဌိဆိုတာကြတော့ပြန်ဉာဏ်ကတမ်းပြမှာမဟုတ်ပဲတဲ့လောကနဲ့ရှင်တဲ့တမ်းပြပြီပဲမဆက်တိုင်းလားပေါ်ကြလားအဲ့ဒါဘာသက်ဆက်ကောင်းဘုရားမကြနဲ့အကျံမတဲ့တာကိုကြောက်မပိုင်တဲ့ကြံမိတာကိုကြောက်ဘယ်ကြကောင်းပြီမပိုင်တဲ့ကြံလို့ဒီမှာကိုယ်ကြံရတဲ့လူကြီးစုကောင်းလို့ဖြစ်နေမယ်ဆိုလို့ရှိရင်အမစွန့်တော့မစွန့်တော့လူကြီးစုကောင်းလို့ဖြစ်နေမယ်နောက်ကလည်းနောက်လည်းများအကျံလည်းမတဲ့ဘူးဆိုလို့ရှိရင်စွန့်ကုန်စွန့်ဟုတ်လားအဲဒီကြရတဲ့ဒီကံကြီးထားတဲ့ဆံတော်ကိုကြားတော့သူရှိတဲ့အဲ့ဒါမျိုးကြီးကလည်းပြောပြီးတော့တတိပြီးတော့ရေမဏိရူပဘောနဲ့ဟိုကတတ်ပါဖြစ်ဆရာကြီးကမဟုတ်ဘူးဆရာကြီးထားတဲ့ကြီးကမဟုတ်ဘူးပြောရတာလေဘာလို့ဆရာကြီးလိုက်ပါဆိုပြီးစံပလိုက်တာ။အိုးငါမဆန်းနိုင်ဘူးခက်တာ။နောက်ရတဲ့ရှိတကယ်ကြ။တရားရမှာနောက်နိုင်တဲ့ဒီကလာဟမ်စမ်းနိုင်ရဲ့ဒီတုန်းကဒီကုန်းကြီးရတယ်အဲ့လိုနာမည်ကကောင်းဆောင်လို့ပေါ့ပါဟုတ်ကဲ့တော့မဟုတ်မှတော့တခါတည်းနဲ့ဝိရိတာဝိရိတာနောက်ရတဲ့ညဟိုတဲ့နေတာမရှိဘူးလားဟုတ်တယ်ဟုတ်တယ်နဲ့သတိရတယ်ဒါကြတဲ့အဆုံးကြမဲ့တဲ့ဘောမလာဘူးလားရှင်းမလားကြငါကြီးရဲ့နေနေဘူးကွာဒီမဲ့ကမဲ့ကိုကျန်ရလို့နေတယ်ကိုသိချာပြောရတယ်အဲ့ဒါမိစ္ဆာဒိဋ္ဌိရဲ့ငရောကြံထားတာလည်းပြောတယ်မိစ္ဆာဒိဋ္ဌိကိုမိစ္ဆာဒိဋ္ဌိကလည်းဒီမိစ္ဆာဒိဋ္ဌိဖြစ်မိစ္ဆာဒိဋ္ဌိကနောက်ရညာနေတယ်နောက်ရညာနေတော့ဒုက္ခတယ်ဘာမှမကြဘူးသိတာသဘေကြီးမှလည်းသိတာမှန်တယ်ဆိုတော့ယုံကြည်တာဆက်နေတယ်အဲ့မဝင်နိုင်ဘူးဆိုဒိဋ္ဌိကာဖြစ်ပါတပည့်ကဒိဋ္ဌိပါတာမရှိဘူးလားပေါ်ကြရတာဒါကြောင့်ဒီမဖြစ်ခင်ရတဲ့ဥပဒနာတွေတရားမရှိဘူးမှန်ပါဖြစ်တယ်ကြည့်တာတော့ကြမကောင်းဘူးဒါကြောင့်လည်းငါတော့ဘာဥပဒနာမရှိငါသားပြီးတော့ဟုတ်လားတကယ်တော့မရှိတော့ဒါအသေးသေးမရှိရနောက်တော့ဒါလည်းပြောသမီးပြောငါသားကသမီးလို့ဆိုတာခင်ဗျားတို့ဒိဋ္ဌိတွေကသက္ကာနဲ့တည်းကြည့်ဟုတ်ကဲ့နောက်ဒိဋ္ဌိလာတာမလိုက်ဘူးမရှိတော့ဘူးဒီကြောင်းရမရဘူးလားအဲမရှိတာမရှိတဲ့ဒိဋ္ဌိရှိပြီးမှဒိဋ္ဌိပါဒံဖြစ်တယ်ဒိဋ္ဌိကတိုးလာတယ်ကြီးသွားတယ်ဆိုတာပြောတာဘောကြဒါကလည်းလုံးဝမကြည့်လို့ရှိရင်လည်းကြီးရမရှိဘူးပေါ့ကွာရှိရင်တော့ကြီးထားတယ်ဘောကြရှိရင်တော့တော့မှသင်လည်းကြီးကျယ်လာလိမ့်မယ်သင်ရတာကြီးကျယ်လာဒါနည်းနည်းမိုးလာလို့ဆိုတော့ဘုရားကြီးကျယ်လာတာပြောတာပြောကြောက်သူ့ကိုမိုးလာကြရတယ်ဘယ်တော့ဟုတ်ဘူးဒါကြတဲ့ဘာမှမကောင်းတဲ့မိသားစုတွေရတယ်ရောက်တာလည်းများတော့အဲ့ဒီကိုကြီးကြောင်ကိုခေါ်ပြမိုင်းမိုက်တာကျုပ်ကတော့သူ့ဘောမှာမပြတ်ပါဘူးဆိုတာပါရဲ့ငယ်တဲ့ငါပေါ်တော့ကြောက်ကြရတယ်မပြတ်ဘူးဟိုတော့ဘောကံတော့တော့သူ့မှာဆဲနေတာဟုတ်ကဲ့ဒီလိုဘောကြရလားဟုတ်ကဲ့အဲ့ဒါမျိုးအတူတူနေကြတယ်ပြောမပြောငကိုရတော့ဖြင့်နင်တောက်ကြတာပဲနောက်ကြတော့သူမရှိတဲ့ငါဖြစ်ငါမရှိတဲ့သူဖြစ်ဆိုရက်ငါတို့တွေချုပ်ပြီးဒီလိုပါလားလားမလာဘူးလားဘယ်မှာတောင်းကြတယ်နဲ့အိမ်အောင်ကြတယ်နောက်ဒိဋ္ဌိပါဒံကပါတယ်ရှင်းမလားအဲ့ဒီကြတော့ပြောရရတယ်ရလားမရဘူးတဲ့ဓမ္မပါဒံကပြောမရတာဒိဋ္ဌိပါဒံကပြောမရတာ
ဘောပါဒါဆိုတေကြတော့ဘာနဲ့တေသွားတော့ကိုယ်လည်းဒီဘာနဲ့တေသွားတယ်လည်းမှတော့ဘယ်မှရှိဘူးပြင်းပြီဘယ်သွားဘယ်လိုလဲတရားဓမ္မဝိသိတယ်ဒီပါဒသိစုကိုကောင်းတာနဲ့ကိုရက်သဘောကျလားဘယ်သွားမှာလဲဘယ်လိုလဲယောဂဝိသုဒ္ဓဒိဋ္ဌိပါဒံကွာဟုတ်ကလားဒိဋ္ဌိပါဒံဆိုတာဒီစွန့်လာတာမစွန့်မစွန့်ရတဲ့ကောင်အဲ့ဒီလမ်းပဲတဲ့သဘောပါကြတုံ့မနေစမ်းအောင်ငါဒိဋ္ဌိပါဒံနဲ့သိနေကြမယ်ဟမ်ဒိဋ္ဌိပါဒံတို့ကိုလေကဥပဒနာလည်းလို့ဘုရားကျမလုံးဒိဋ္ဌိပါဒံအောင်ပြုငါသားငါသမီးအဲ့ဆံပေါ့မလာဘူးလားဒါဒိဋ္ဌိပါဒံမဟုတ်ဘူးလားငါပြုနေတော့ဟောတယ်ငါ့ဥစ္စာတွေရောရှင်းနေတဲ့ကဘာဥပဒနာလို့ဆိုမလို့ဒိဋ္ဌိပါဒံမိသဘောကျဒိဋ္ဌိပါဒံကပြည့်စုံပြရတယ်ဥစ္စာကြီးလွယ်မရှင်းဘူးပြောတယ်ငါမရှိဘယ်နဲ့နေရမလဲလားမသိကြတာပုတ်ပြီးဂုံကြီးနေတဲ့စကလုံးပါလားဗျအာရှိသေးတယ်မသိကြတော့ဂုံကြီးနေတာအဲ့ဒါမင်းဂုံကြီးနေသေးလားငါကျမလို့တော့သိရတယ်ဆိုတော့အမလေးတကယ်ဆိုရင်ဒီဒိဋ္ဌိပါဒံကြီးကိုလူကုန်နဲ့ထုတ်ကြဟုတ်ကလားဒီမှာရောက်ကြကြောင်းဒီကြခေါင်းဆောင်မှာကြွားလာတယ်ဘာနဲ့ကြွားတယ်ဒိဋ္ဌိပါဒံဟုတ်ကလားငါမပြောမလို့တယ်ဟိုမလာဘူးလားဒါဆင်းရဲကြတာကဘယ်မှာလဲပြောတာလဲဆိုတော့ဘုရားနာတာကြည့်ပါသူကဒီတည်းကငါယူကလုံးဆိုတဲ့ဒီလိုပါတယ်ဘာလဲပါအဲ့ဒါကိုသူကရုံနာနေဖြစ်တဲ့စီပါနေတယ်သူကဘာလို့ဒီပါလဲမသိနိုင်ဘူးလားအဲ့ဒါပေါ်လာတဲ့ကံကဒီပါလဲကဆက်ချင်တယ်ဆက်တာကောင်းပါတယ်ခင်ဗျားတို့ပြောတယ်ငါသုံးချက်ပုတ်တာပဲမင်းကငါပြောနေတာတရားမို့ကျန်လို့ပြောတော့မကျန်ကြရမထည့်ဘူးကောင်းပါတယ်နဲ့ဒီဒီပါလဲမှာတက်ငါမရှိတက်တယ်ငါသိထားတယ်လို့မလားဘူးလားသူတော့ကျန်တော့ကျန်လို့ပြောနေတာမင်းကငါထားအောင်ဆိုကောင်းပါတယ်နဲ့ဒိဋ္ဌိပါတယ်တခါတည်းဥဝင်အခုပေါက်တဲ့ချက်တယ်သူသိကြပါရဲ့နေလားအမှားတော့ဘယ်နဲ့ရင်းနေလဲအခုတည်းကတောင်းနေတာမိမိတောင်းကြတာနော်အဲ့ဒါကသင်္ကြန်ပြောတယ်ပြောဟုတ်လားဒိဋ္ဌိပါဒံကငါသိခဲ့ပါလိမ့်မယ်ဆိုတော့ငါဆိုတဲ့ကြည့်ရင်သူကတက်မယ်ပြောတာငါနဲ့သူချုပ်ဘုရားအောင်ရင်းနေလားခဏဘာပြောကြပြီပါဦးအဲ့ဒါလေဆက်လို့ဆက်တော့နာမည်ကြလာပါကျင့်တော့ပြောတော့ပေါ့ဗျာစံပန်ကျင့်တော့ပြောတော့သင်္ကေတစဉ်းစားတယ်ပြောရဲဘတ်တော်သိရင်သူ့စီသွားဖို့ရအတော့ကျင်းတယ်ဆိုတော့ဘယ်လိုလဲဆိုတော့လည်းဒါတော့တစ်ချက်သိချင်တာသူ့စီမတောင်းတစ်ချက်တည်းကသူ့စီမတောင်းတက္ကရာတိလောက်ဆိုလို့ရှိရင်သူ့စီမတောင်းသူ့စီသူ့ပို့သေးတာပဲငါဆိုလို့ငါရတယ်ဆိုတော့ကမ္မတောတဲ့ညာပဲသူကနိုင်နေတာမနိုင်ဘူးလားအဲ့ဒါကြောင့်တက္ကရာတိလောက်ကြတော့ဟောတဲ့သူ့စီလောက်ဆိုကျိုးတော့ပေးတယ်ခနဲ့နိဗ္ဗာန်ကြတော့သူစမ်းဝချိုက်တယ်ရင်းနေလားသူ့စီကသူ့စီတက္ကရာတိနဲ့တော့ပို့တာအာဝနဲ့ပဲအဲ့ဒီနဲ့ကြတော့သူဝန်တာရုံနဲ့တော့ပို့ပေးတယ်အာတော့ပြင်မဲ့ကြောင်းတော့မပို့ပါဘူးသိပြီအမေရဲ့ဇာရဲ့နာကြည့်ရင်းနဲ့ထောင်မဥစ္စာရတာဗျာနာသေးတဲ့နဲ့ထောင်လို့ရှိရင်ရကုန်ရမင်းပါကိုယ်ကိုရတာပဲဆိုတော့ဆရာကသူကကိုယ်ကိုရတာဆိုဓမ္မတတညာလို့ယူထားတာယူထားတယ်မှန်တော့မှန်ရဲ့မှန်ရတယ်မင်းဒိဋ္ဌိနဲ့ပါသေးလားဆိုတော့သူကဒိဋ္ဌိပါတာပဲယူနေမှာမဟုတ်ဘူးဒိဋ္ဌိဝိတ္တကလာရီဆိုတာကယနေ့ကောင်းမှရှင်းတယ်ပေါ့ဟုတ်လားဒိဋ္ဌိဝိတ္တကလာရီဘယ်လိုဝိတ္တကလာလဲဆိုလို့ရှိရင်ဒီတိုင်းအတူတူနေရတယ်
ဒီဘက်တော့ခင်ဗျာလာဒီသားနဲ့ဒီရင်ဒီဘက်ခင်ဗျာဟိုသားနဲ့ဒီရင်ဒီဘက်ပြောဘယ်ကောင်မှမရေးလားရေးလားတဲ့တခါကြည့်လိုက်ဒီသားနဲ့ဒီရင်ရဲ့ဆိုသူကြံလုံးပေါ့နေတော့နေတော့ကြံလုံးရတယ်ဒီဘောတော့သွားဒီဘက်ခင်ဗျာမယ်ဆိုရင်ဒီသားသိချမ်းသာရမတော်ဘူးတဲ့တူပဲဒီနည်းနဲ့တူရလို့ရှိရင်ဖြင့်နောက်ပိုင်းကတိတ်ဆက်တော့တယ်ဆန်းကြမယ်ဘုသူဆိုရင်တောင်းပြောနေတော့ပြောတဲ့ဒီနည်းဒီလိုဒီသားရနေလို့ရှိရင်နောက်ပိုင်းကဆုံးမယ်သမီးနဲ့ရတာကဆင်းကုန်ခံလုံးမယ်သက်ရှိနေဆိုတော့ပထမကြံလုံးရတာကျန်တဲ့နေဘယ်ဘက်သွားခိုင်းလုံးမဲ့ဒိဋ္ဌိပဲကောင်းတယ်။ဒီမျိုးကမောင်းရင်မင်းတို့ကြည့်ရင်ကြံအောင်မှာတော့ဖက်ပြီးနေရပါအောင်လို့သူကဖေတန်းနေရပါအောင်လို့ညတဲ့လူကြတော့မလာဘူးလား။အဲ့ဒါပထမတော့ပြောကြံလုံးမနေဘူးလား။အနောက်ကျတော့ဘုရင်နဲ့နေမှခံမြင်မယ်ဘုရင်နဲ့နေမှနေရကြမယ်ဆိုတဲ့စကားတွေကတော့တခါတည်းဒိဋ္ဌိပဲဆက်မတော့ဘူး။သဘောကျလား။ဒါပြန်ဒိဋ္ဌိဒီကျန်တော့လာတယ်ဆိုတာမသိကြဘူးလားကဲအိမ်အောင်ကြည့်ကြတယ်ဘုရားအိမ်အောင်ကြည့်မှတော်မယ်ကျန်တော့လာမလာဘူးလားဘုရားအိမ်အောင်ကြည့်မှတော်မယ်ဓမ္မသာတယ်ဒီဝါရီရောလူရေးရရောကြည့်မယ်ဆက်ကြလေးရှိတယ်ဆက်ရှိနေလာကြတယ်မလာဘူးလားတော့ဘုရားအိမ်အောင်ကြည့်တယ်ကျန်စီတယ်နဲ့ဘုရားရင်ကြကျန်စီမှာသွားတာအခုကဖြစ်တယ်ဆိုတဲ့ဒုတိယလာမကြံရင်ကလာကြမှာတော့သဘောပါလားဟုတ်ကဲ့မကြံရင်လည်းအရင်ကတည်းကပါလာတော့ကျန်စီတော့ပါတော့ဒီတဲ့နောက်ကြတော့ဒီတော်မြစ်တာကဒီတော်မြစ်လို့ရှိရင်တော့မဖြစ်တော့ဘူးကြကောင်းတဲ့နေုံမဲ့ဆိုးတဲ့နေုံမဲ့ဆိုတော့ဆိုတာဒိဋ္ဌိပါဒနာကောင်းတဲ့နေုံမဲ့ဆိုးတော့နေုံမဲ့ဘယ်နဲ့လဲဒီရှင်ကြီးကြမှာမလားဘူးလားဒါကဘယ်လိုဆက်လာတဲ့တန်ဒိဋ္ဌိပါဒနာထွက်လာတဲ့တန်ဆိုရရင်းမိလားဒါအခုဘယ်နဲ့မိမိတို့ဒီလိုဆိုဘယ်လိုဆိုကောင်းတယ်ဆိုးလိုက်တာမတတ်နိုင်ဘူးဒီကံရောကောင်းတယ်ဆိုးလိုက်တာမတတ်နိုင်ဘူးမရမင်းဒီသားမဘောကံနေတော့ဒီကံတွေကဒီလိုလေအမှားကြောင်းကမအောင်မနေနဲ့ဒီဥစ္စာဟမ်ဒီကံပါဒံဆက်ဒီပါဒံဆက်ဒီပါဒံဒီငယ်ကြမှာဘယ်လိုမှပြင်လို့ဆင်လို့မရတော့ဘူးဟုတ်လားကောင်းတယ်နေမရှိတော့သို့တော့ပါတော့ဒီပါဒံဆိုတော့ဒီဥစ္စာခေါ်မယ်လို့ပြောတာလားဒီလက်တာနဲ့နေလက်တာနဲ့ပြောတာကဲဒုတိယထုတ်ကိုရတယ်ပေါ်လာတော့မကတဲ့ညဟောကိုယ်လိုမရသေးလားမရတော့ပါဘူးမရတော့ပါဘူးကပြောတာဘယ်နဲ့ကြည့်ရလားဆိုတော့သားနဲ့သမီးနဲ့ပဲဒီတောင်းလာတဲ့နှစ်ပေါင်းနဲ့လည်းကိုယ့်ရဲ့ပုံမှာပေါ်အခုချိန်မှာဒိဋ္ဌိပါဒံပြုတ်ဒိဋ္ဌိပါဒံပြုတ်မှာသိတယ်မင်းနဲ့ဆင်ညာဒီလိုကတော့ဒီနေ့တော့နေအမှားရတယ်ဒီကပြောတယ်ဘယ်နဲ့ဆိုဒီနေ့တော့မပြေးနိုင်တယ်ကြာလောကတက်သွားဟမ်ဘုရားတော်ရှိမှတော့မယ်ဘုရားမရှိမတော်ဘူးတဲ့ကြီးမှဒီလိုဟိုလိုသိကြတယ်ဆိုလို့ချင်းအမှန်အေးဆိုတယ်မလာဘူးလားအဲ့တော့ဒီလိုကြောင့်ကောင်းပြီသားမယ်ဆိုတဲ့ဒိဋ္ဌိပေါ့ဗျာဒိဋ္ဌိနဲ့နေတာကောင်းမယ်ဟုတ်လားဒိဋ္ဌိကြီးနဲ့နေတာကောင်းမယ်သုံးလကနေတယ်ဟုတ်သူကတခုမှလည်းကောင်းမှုပါဘူးသူကဒီလိုဖြစ်ကြောင့်ကောင်းပြီဆိုနေတာဖြစ်ကြောင့်ကောင်းပြီပြောတဲ့အချိန်မှာဒါအလုံးမကျလို့ပြောတယ်သဘောကျမလို့ကြတဲ့ချိန်ဒီတန်ထက်တယ်ဒါတော့ပြင်ဖြစ်ကြောင့်ကောင်းအောင်ပြရတော့မှာပါပဲဆိုတော့လူမကျတဲ့ချိန်ဖတ်ရတယ်လားသူကရှင်းတယ်လားဒါနဲ့ငကိုယ်ကသိပြီပါတယ်နေတယ်ဟုတ်လားအခုတော့ဒီလိုကြောင့်ကောင်းပြီပြောတဲ့အခါကျတော့ဘာမှမလုပ်နဲ့ပြော
သိကနဲ့သွားချက်တော့ကြဒိဋ္ဌိကဥပါဒနဲ့သွားချက်ဆန်းဆုလို့ပြီးလို့ကိုမရသေးရဲ့ဆန်းတဲ့ကြံကြမပြောပြပါဘူးဝင်ကြံစီကြကိုအသက်မြင်သေးတော့မမြင်ပါဘူးမြင်လို့တဲ့ဒီဘဝဒီညနဲ့ပဲဆိုပြီးစောက်သိနေတော့ဒိဋ္ဌိပါဒမပုတ်ခဲနဲ့ပုတ်နေပြီဒါအသေးများမှဘယ်လိုများစိတ်ကြည့်ကြမလို့အသေးများမှကောင်းပါမလားအတော့ဒိဋ္ဌိကတာတယ်ဒီဒိဋ္ဌိပါဒကလည်းပြတ်ပြရတယ်အတော့ဟောတဲ့ဝင်မလို့ဘူးလားပေါ်လာမှာတရားမြန်မာလို့ဆိုဒိဋ္ဌိပါဒပြောမှတရားမှာလေဟုတ်တယ်ဗျာဒီမြန်မာလို့ဒိဋ္ဌိပါဒမပြောတဲ့နဲ့ဆိုရင်လည်းပါလိမ့်မယ်ဟမ်အမပြောတော့လည်းဒါတော့ဘာလို့ခေါ်လိုက်ကြပေါ့ပြောပုံပြောတာလောဘရောလာဒီလောကဘာလို့ကောင်းလာလဲသူနောက်ကြည့်အောင်ပါတော့အမှန်ဆုံးတာတဲ့ပုဂ္ဂိုလ်နဲ့တော့အကောင်းကြီးလို့ထင်နေကြတယ်ဒါမဲ့လည်းဒါကြောင့်ဘုန်းကြီးတို့ပြောတယ်နာမလုပ်ပြပတ်တယ်ဒိဋ္ဌိဝိသိကိစ္စတော့ပါမင်းတို့မျက်စိသမိတ်နဲ့ရတယ်သိခဲနေတာဟုတ်လားဘယ်မှာပြောရမလဲရုံးနိုင်ဖြစ်ပြဒုက္ခသစ္စာလို့သုံးလို့ကြတာရှားပါပါဒီဒိဋ္ဌိဝိသိကိစ္စတော့ပြစ်တာမပြစ်ပါနဲ့ဆိုရသေးရဲ့ဝိသိကိစ္စပြောဖို့ဆိုတော့အလွယ်လေးဒိဋ္ဌိကဝိသိကိစ္စအလိုပါပါဘူးလားပါပါဒိဋ္ဌိကနေတဲ့ပုဂ္ဂိုလ်တွေကဒိဋ္ဌိကသိတယ်ဆိုတော့မှဖြစ်ချက်ကိုသိချင်ရင်တော့ဒါငါကငါမဟုတ်ဘူးဆိုတော့သိနေတယ်ပါသိဘူးလားသိပါသိရတဲ့တရားမကြည့်ဘူးလားသိပါပါအဲ့ဒီကတော့ဘုရားကပြောပြီးကျန်ရင်ဆန္ဒရသေးရလားမရဘူးပြုတ်ပြတာဆိုပြုတ်ပြီးလို့ပြတဲ့ဥစ္စာသိနေဝိသိကိစ္စဘယ်နဲ့ကြောင့်ပြတ်ပါလိမ့်မယ်လုံးချင်မလို့တော့ဘူးအကြောင်းပြလို့ပြုတ်ပြတာသိဘူးလားသိပါအဲ့ဒါဗတ္တဗံသိကျင်တာဟုတ်ဘူးခင်ဗျားတို့သိကမှုပေါ်တော့ပြီးတာပေါ့ဟုတ်ရှင်းမလားအဲ့ဒါဆိုတော့ကျရင်ဒိဋ္ဌိပါဒဟာဖြစ်ပါဘယ်လိုဖြစ်တာနမလို့ကျရင်လူတွေတစ်ထောင်မှာဒိဋ္ဌိပါဒဖြစ်တယ်တယောက်ပါဖို့တော်ခင်းရောက်ရမှညင်ဒီကမ္မမနဲ့မညင်လို့ရှင်နောက်ကမ္မမနဲ့ဒီတောင်ရင်နောက်ကမ္မမညင်ပါပဲဒီလိုမညင်လို့ရှင်ကျန်တဲ့သာသမီလေးတွေတော့ဒိဋ္ဌိပါဒတို့ကဘယ်နဲ့ဒါကသတ္တဗံပြောင်းလုပ်ရမှာပဲပြုတ်သိဉာဏ်ကြီးနေတာသဘောပါသူမပြောလို့ဆိုရင်လည်းဒိဋ္ဌိပါဒဆိုရယ်လေသံဃာကြီးတို့ဝိနည်းကတော့ခုတာဒီလိုရဆိုတာဒိဋ္ဌိပါဒကပရမရဒိဋ္ဌိနောက်တော့ဒီကြီးကျယ်လာတော့ဥပါဒနာဖြစ်တယ်မဖြစ်ပါနဲ့ဆိုတော့ရအနေကြရဲ့ပြောတာအနေကြရဲ့ဆိုတော့ပါဒံတက်တယ်ဒိဋ္ဌိကဥပါဒံဖြစ်တာပရမငယ်ရတော့ကောင်းတဲ့ကြရတာဒိဋ္ဌိပဲရှိနာမည်ကြပြီဥပါဒံကလာတယ်ဆိုတော့အဲဒါလည်းတခါတည်းစက်ကပေါင်းနေမယ်ဆိုပြီးကြလာပေါင်းတဲ့တောင်းကြီးမရှိဘူးရှိရင်းနေကြကြလာတာလာဘူးလားရင်းနေကြဆိုတော့ဗာဖြင့်ဥပါဒံဒိဋ္ဌိပါဒံကပြတ်နေပြီသဘောကျအဲ့ဒါမျိုးကြတော့အဲ့ဒါဒါနာတွေလည်းပါဒိဋ္ဌိပါဒံပဲနာသံမအန္တရာလေးတော့သမထလောက်ကိုလောက်မှာဒါကဒီရလည်းမရှိတဲ့ပုဂ္ဂိုလ်မှာဒီချက်သိရေးကြည့်တယ်ဟောမပယ်နိုင်ဘူးဆိုတော့သင်ရှားနေတာပဲသူကမှန်ပါသင်ရှားတာဘယ်နည်းကဒီဒိဋ္ဌိကိုခေါ်မှဒိဋ္ဌိကသင်ကဘယ်လာတယ်လို့ဆိုရင်နှိမ့်ဆက်ရလာတာနှိမ့်ဆက်မြင်မှဒီဒိဋ္ဌိကပြုတ်မှန်ပါဒိဋ္ဌိလာတာဘုရားနှိမ့်ဆက်ရည်လားသဘောကျနှိမ့်ဆက်ကအနှိမ့်ဆက်မဖြစ်တဲ့ကာလပါတော့ဒိဋ္ဌိကချုံနေမယ်ဆိုတော့မအောင်ဘူးသုံးမအဲ့ဒါတော့အာဟုလုံးနဲ့ကြောမိပါရအာဟုထားတယ်ကြာဒိဋ္ဌိကြတော့မနိုင်သေးဘူးဒိဋ္ဌိကိုနိုင်တဲ့နည်းကိုလိုက်မှပဲဖြစ်မယ်သူတို့ကြံရမယ်ဒိဋ္ဌိနိုင်တဲ့နည်းကတော့ဖြင့်နိုင်ဖြစ်တဲ့ကိုကြောက်ရနိုင်မြင်မှာပဲဒိဋ္ဌိနိုင်မှာဟုတ်လားဘယ်နှိမ့်ကြရလားနေတာဟုတ်ပါနှိမ့်ကြရလားနေတော့ဟိုအနိစ္စနဲ့သူ့ကိုပြနိုင်မှာ
ဆက်ပြဒိဋ္ဌိပြေဒိဋ္ဌိပါဒံပြေမှာပဲဟမ်ဒိဋ္ဌိမှပြေဒိဋ္ဌိပါဒံကပြေပါနော်ဆက်စဉ်သဘောကျဒါဖြင့်မင်းတို့ဒီလက္ခဏာကြီးသုံးပါးတစ်ပါးပါးကိုမပိုင်တဲ့ပုဂ္ဂိုလ်သူရဲ့ဒိဋ္ဌိကမဖြုတ်ဘူးသဘောကျလက္ခဏာကြီးသုံးပါးတစ်ပါးပါးမပိုင်ဘူးမဖြုတ်ပါဘူးရောင်မဆုံးတဲ့နိစ္စဆိုလို့ရှိရင်မဒိဋ္ဌိကပြုတ်ပြီအနိစ္စလည်းနိစ္စဒိဋ္ဌိပြုတ်တာဒုက္ခဆိုရင်ဒုက္ခဒိဋ္ဌိပြုတ်တာအနတ္တဆိုရင်အတ္တဒိဋ္ဌိပြုတ်တာရှင်းတယ်အနိစ္စဆိုရင်နိစ္စဒိဋ္ဌိပြုတ်တာဟုတ်လားဒုက္ခဆိုရင်ဒုက္ခဒိဋ္ဌိပြုတ်တယ်ဒုက္ခလည်းရှင်းတယ်ဒိဋ္ဌိအနတ္တဆိုရင်အတ္တဒိဋ္ဌိပြုတ်တဲ့ဒိဋ္ဌိကပြုတ်တာဒါဖြင့်ပြောလို့ရှိရင်ဥပါဒဏ်ကကြီးကြတယ်လေမကြည့်ကြနိုင်တော့ဘူးဆိုတော့ဒါကြောင့်ဘုရားကလက္ခဏာရေးသုံးပါးရေးကြည့်တယ်ဆိုတာဟောတယ်ဒီဥပါဒ်ကြောင့်မှန်ပါဟောတယ်ရှင်းမလားအဲ့တော့သိဉ္ဇဉ်ရှင်ရတဲ့ဉာဏ်တွေကသုံးထားတယ်ဘုရားမလို့လို့သူ့တယ်မလို့ပြောမနေနဲ့ရှင်းမလားသူ့မလို့ကောင်းတယ်လို့ရှင်းတယ်ဘုရားနဲ့ရှင်းတယ်နေတယ်ဟုတ်ဘုရားတလားသူကသူတလားဆိုတယ်ဆိုတယ်ဟုတ်ကဲ့ဒါကြလို့ရှိရင်သူ့လမ်းကိုလည်းရေးပြီးလို့ပါဟုတ်ကဲ့ဒီလမ်းကမလိုက်တော့ပါဘူးဆိုလို့ရှိရင်ဥပါဒံတန်လန်းနဲ့ဒီလိုရဲ့ဥပါဒနာဖြစ်ကာမဘောဘုရားတော်ကသက်ပါလားဥပါဒနာဖြစ်ကာမဘောတန်ကုန်မြောက်သွားကာမဘောမြောက်ပြီးတဲ့दिनကာမဘောဖြစ်တဲ့ဇာတိလာမရှိတော့ဘူးဒါကဒါကြလို့တဲ့မလာဘာနဲ့သွားလို့ရတယ်ဘောရကမောင်းစင်းရဥပါဒနာနဲ့ကာမဘောသွားတယ်ကာမဘောဖြစ်တဲ့ဇာတိသွားတယ်တော့လေသဘောကျဘယ်လိုလဲကတော့မကောက်ဘူးလားဝိတ္တကလာတဲ့ဒိဋ္ဌိကမဖမ်းဘူးလားမှန်တော့တယ်ဒီဒါဖြင့်ဘာလို့ရအောင်ဆိုတော့ဝိတ္တဖြစ်တယ်ရှိပါတယ်မဖြစ်ပြန်ရှိလို့မရဘူးဒီလိုဥစ္စာကဝိတ္တဖြစ်တယ်ကြံစီလုံးရလာတယ်ဒိဋ္ဌိနဲ့ကြံစီလုံးပေါ့ဗျာတာမန်များတော့ဘယ်လိုကြံရတာဟောဒီလိုလားသာသမီတွေလေဒီရှိကခိုင်ကနေရအောင်ကိုတော့ကြည့်သူတို့ကဘယ်လိုကြားရပါဘုဒ္ဓကနေပြီးကြားကြလာတာကဟမ်ဒိဋ္ဌိဖြစ်လို့ကြားရတယ်မဟုတ်လားပရမရဒိဋ္ဌိဖြစ်တယ်သူတို့ကဒိဋ္ဌိဖြစ်နောက်ကြတော့ဒိဋ္ဌိခိုင်နေအောင်လည်းသူကကြမ်းကြမ်းနေအမှန်လည်းလုံးငါ့ရည်လားငါတို့ကတော့သူတို့ကပါဖြစ်တယ်ဒိဋ္ဌိဖြစ်တယ်အဲ့ဒါဒိဋ္ဌိဖြစ်ပြီးလို့နေဒိဋ္ဌိခိုင်အောင်လည်းကြမ်းနေတယ်ဘယ်နဲ့လဲဟမ်ဟုတ်ကဲ့ပရမဒိဋ္ဌိကြတယ်လည်းသူတို့ကြောင့်မလားနောက်ကသူတို့ဥစ္စာမင်းလည်းဘုံမရှိတဲ့ခါကြလို့ရှိရင်သုံးကျုံပြီးလည်းဘယ်နဲ့မှဖြစ်နေမှာသုံးရမကျုံပြည့်အောင်ကြံကြံပြီးမကြံဘူးလားအဲ့ဒါဘာလို့ဆိုလို့ရှိရင်ဒိဋ္ဌိခံရမှာလို့ရင်းနေတယ်ဘာလို့မသိဘူးကြာဒီကဘယ်လိုမလဲမလားဘူးအဲ့ဒါဒီကိုတော်ကြတယ်လို့သူတို့ရှင်းရမှာဆိုတဲ့အတွက်သုံးတော့ဆက်စုတာကမကျုပ်ပါကြောင်းမရောအောင်ဒီကိစ္စများလို့လောက်ကြလားဒီကနေ့ကတော့တော့ကြည့်ကြပါဘူးကဟိုတော့ဆင်ကြတယ်ဘယ်လိုလဲဘုံဘဲလို့ဒီဟာရောပြောတာလက်တွေ့ကတော်တယ်တော့ကြံရလို့ရမလို့တော့ပါဘူးတော့ဟိုသုံးယောက်ကတရားကြောင့်သိသိဆန္ဒမရှိဘူးဆိုလို့ရှိရင်တော့ကြားမှာမလားမင်းရောတရားလို့မဆိုဘူးလားဘာလို့လဲဆိုပြည့်တော့ကျင့်တော်ကိုကြံဒိဋ္ဌိကျင့်တာမဟုတ်တာအဲ့ဒါမှမဟုတ်ဘူးဘောကြလားကွာဘယ်လာတော့တဲ့နောက်ဆက်ဆက်ကြံတယ်ဒိဋ္ဌိကလာတယ်ပထမတော့ကကြံတဲ့ဒိဋ္ဌိဖြစ်နောက်တော့ဒီဒိဋ္ဌိဆိုင်ရာကြံတယ်အဲ့ဒါဖြစ်တော့ဘယ်ဟမ်အတော့ဆက်တော့ကွာဟောင်းတယ်တော့ဘောပါမရမတော့ကြံလို့ပါဖြစ်တယ်ဒိဋ္ဌိကိုကနောက်ဒိဋ္ဌိကြည့်ကြံပါလို့ကြံဆက်ကြံနောက်တော့ဆုတ်တယ်လို့ပါတယ်မပါတော့ဘူးတဲ့ဒါနဲ့လူလွတ်ကြတယ်ဘယ်ရတဲ့ကြောင့်ဟောတယ်မကြည့်များလိုက်ဒီစိတ်ကိုဆိုတော့ထားကြတာပဲဒါစေကမကြီးအဲ့ဒီခင်ဗျားတို့စေကနေရှိမှမသိတော့မတော့ပြည့်တယ်ဆိုရင်ဒီနာကြီးကြီးရတာဟုတ်ပြီဘာလို့လဲတောင်းရတဲ့စိတ်ကူးပြန်တော့လို့ရှိရင်လည်းအချိန်ကျွတ်နေလို့ရှိရင်လည်းငါကြည့်မှာပဲ
ဟုတ်ဘူးလားရှိရှိနေနောက်ကျမှလည်းငါတို့ကရှိတဲ့အချိန်မှာကုရတာဘာကြဒီလိုနေတဲ့ချင်းအဒီနာပါပြမယ်အဲ့တော့ဘုရားကဝါတဲ့ဝိတ္တ6မျိုးကလာတဲ့ဒီ6မျိုးပါအဲ့ဒါဒီဘဝတ္တဘောလောကီသရဝိတ္တဘောလောကီသံဃဝိတ္တဘောလောကီယောဂဝိတ္တဘောလောကီဘုဒ္ဓဝိတ္တဘောလောကီဓမ္မဝိတ္တဘောလောကီဒီသင်္ခါရလောကဓမ္မဝိတ္တ6မျိုးရှိတယ်ကွာရှိဘူးလားအဲ့ဒီဝိတ္တ6မျိုးဥပဒနာဘာကြဝိတ္တ6မျိုးဥပဒနာဆိုတဲ့ဒီတဏှာရိတိ6မျိုးတွေဘယ်နဲ့လဲမလာတော့ဘူးသတိတံပါဠိတော်မပါဘူးလားအဲ့ဒီသာသနာဥပ္ပဇမနာဝိသီနိဗ္ဗာန်မနာနိဗ္ဗာန်မရှိတဲ့တိုင်းလည်းတဏှာဖြစ်မှာပဲတဏှာရိတိဖြစ်မှာရှိလို့ရှိရင်ဘာဖြစ်မလဲတဏှာရိတိဖြစ်အဲ့ဒါဒိဋ္ဌိပါဒံတက်နိုင်လေအဲ့ဒါဘုရားကသူကဆင်းရဲမရှိဘူးဗျာသို့ကိုဘယ်ဝေဒနာလည်းပဲစိတ်တော့ဆိုပြီး55ပါးစိတ်ရင်ကျေသွားတယ်ဆိုတော့ဇံဝိညာဉ်ပညာနဲ့သိကြတာမလားဘူးလားအဲ့ဒါမင်းတို့ကဉာဏ်ကြီးတော့တန်ကြီးတော့ပုဂ္ဂိုလ်ကြီးဝယ်တော့ကြမယ်ရှင်မရမ်းပြတော့တော့ပါပဲကွာမဆိုဘူးလားသိရတော့ဘယ်မှာမရှိလို့ပြတ်တော့တယ်တော့ကြီးနေအောင်လည်းကြီးနေတယ်ဘယ်လိုလဲဒီဆိုတော့ဟုတ်လားဘယ်မရှိတော့ဒီလိုတော့ကိုယ်ကိုယ်လည်းမသိတဲ့လူကြီးခုပဲဆက်မရှိလို့လားဘယ်ရှိတယ်တဲ့ဒီလိုလည်းကိုယ်ရှင်မောင်းလို့မိစ္ဆာလေးပြီးကြတာဘုရားကလည်းသိရှိတယ်ဘယ်ကောင်းလဲကြကောင်းတယ်အောင်လို့ဒီကောင်းတယ်ပဲကျင့်တော့ဒီလိုတွေ့တာဘယ်ကလည်းဘုန်းကြီးကညာလို့ရှင်လောက်တော်မဆိုင်ဘူးလာမှာပတ်တယ်ဟုတ်လားဘုရားတော်လို့ဆိုရင်တော့အိုးပေါ့ဒီတဲ့အဲ့တော့သုံးကကြည့်ကြတယ်ဗာကြည့်တယ်ရင်းနေလားမိမိတော့ဗရမေစိတ်ကိုဘုန်းကြီးကနာတာစိတ်ကောင်းတာပဲကိုကမနေနိုင်ဘူးကိုကမနေနိုင်လို့ဆိုတာပါတော့ဘုရားတောင်းပါရဲ့ဟုတ်လားမတော့ရှင်လို့တော့ဆင်းလို့ရောတက်ကြတာကစိုက်လို့ဒီတော့ရပါမရောက်ဘူးလားဒီတရားကလည်းအသေးသေးသိရင်လို့ကြောက်တော့ကိုဘုရားကကိုပုံဖို့တယ်လည်းဒီနေ့ကမသေးဘူးဗျာတော့ဆိုလိန်ခဲ့တယ်ဒါလူကြားလည်းကောင်းတယ်ကိုလည်းသိကြီးလို့တရားတယ်ဆိုတဲ့ဒီလိုကသူကြားတော့ကောင်းတယ်ဒီကြားတော့လူကကိုလူသူကြားတော့ကောင်းတာပေါ်ရအကြားတော့မကောင်းဘူးဒီလိုကအဲ့ဒါကိုကောင်းလို့အဲ့ဒါကိုတော့ပြတာအကြောတော့ရှိဘူးလားဟုတ်တယ်လို့ဘုရားမထောက်အောင်တူတယ်ဒီလိုမျိုးလည်းဒီကပြည့်နေတာဟုတ်သိတော့တော့မတောင်းနိုင်ရဖြစ်တယ်သို့တော်တနေ့နဲ့တော့တောက်ကြရမှာပဲအဲ့ဒီလိုမျိုးဆိုပြီးတော့ပဲမဟုတ်တာဒါဥဒ္ဒေနာမကောမတော်ရအချိန်ကြီးပြီးတော့မှပြောယောဂအရှင်ကလည်းဟုတ်လားအချိန်ကြီးတော့ပါမယ်ဆိုတော့ဘယ်လိုဆက်နေကြတော့မြင်သေးကြောက်ကြတော့အဲ့ဒါဘာလဲဒါတော့ခွန်ကြည့်မိမိတော့ကြည့်သေးတယ်နောက်ယောဂလက်တော့ရင်လက်တော့မခံနဲ့ဒီဆက်ကျော်သေးလာတော့မလို့လက်တော့ဆိုရင်ကျော်သေးလာမလို့ဒီလိုပါကြည့်ရမှာမယ်ဘာလို့လဲဆိုလက်တော့လာတယ်ဟုတ်ကြတော့လို့ဆိုလို့ရှိရင်ဒါလက်မလို့ပြောတာမဟုတ်ဘူးဥစ္စာကြီးဟုတ်ကြတော့ဆိုလို့ရှိရင်ဒီနောက်ပါလာလို့ရှိရင်မလုပ်ဘူးလုပ်တယ်ဟုတ်ကြတော့ဟုတ်လို့ဖြစ်တယ်ဘုရားကြံခဲ့ပါသဘောကျတယ်ဘုရားကြံတော့ဆိုရင်အဲ့ဒါတော့ပါလို့ခေါ်နေလုံးမလို့လည်းနောက်ဆုံးလည်းအဲ့ဒါဟေးတော့သွားတာများတာဟုတ်ကဲ့